မင်္ဂလာပါရှင်ရမျှအင်စတီကျူနိုင်ငံရေးသုတေသနဌာနနဲ့လွတ်လပ်တော်မွန်ထရေးအေဂျင်စီတို့ပူးပေါင်းတင်ဆက်တဲ့ငင်းချိုင်းရေးတောင်းတချက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နေတိုင်းအောက်ချုပ်ခြင်းနဲ့စစ်တပ်လာရာဆိုတဲ့ခေါင်းစဉ်နဲ့ကျွန်မနဲ့တရားပြောပြပေးတော့မှာပါတုံညာနှစ်ခုစစ်စင်ရဲ့အလွန်ဆင်းမြောက်တိုင်းစစ်ဌာနချုပ်ကြပြီးဆမ်းမြောက်ဒေသမှာပြောင်းလဲဖြစ်ပေါ်လာတဲ့အောက်ချုပ်သူအသင်းနဲ့ပတ်သက်ပြီးကနေဒါနိုင်ငံတူရန်တူမျိုးရော့တက်ကတူအာဆာသုတေသနဌာနကသုတေသည်ကိုထက်မင်းလွန်ရဲ့အောက်ချုပ်ရေးဆိုင်ရာတုံသက်ချက်ကိုစုစည်းတင်ပြထားပါတယ်။နောက်တစ်ခါလာရှိုးမျိုးကို MNTA ကအထူးဒေသအသင်းအဖြစ်နေမြေချဲ့ထွန်ပြီးအောက်ချုပ်လိုက်တဲ့အကြောင်းနဲ့နောက်ဆုံးမှာရမခကြဆုံးခြင်းနဲ့မြမစစ်တပ်လာရာဘဲကိုဥတည်နေပြီလဲဆိုတာကိုသွေးမြင်မှန်းဆနိုင်အောင်တင်ပြပေးသွားမှာလည်းဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်တုံဖွဲ့သူဟာ2023ခုနှစ်အောက်တိုဘာ29ရက်မှာတစ်တုံညာနှစ်ခုစစ်စင်ရေးကိုစတင်ပြုလုပ်ခဲ့ပါတယ်။တစ်ဆက်တည်းမှာပဲစံပြည်နယ်မြောက်ပိုင်းကမြန်မာစစ်တပ်တပ်စခန်းတွေကိုစတင်တိုက်ခိုက်ခဲ့ရာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတရုတ်နိုင်ငံကရှမ်းမြောက်ပိုင်းတိုက်ပွဲနဲ့ပတ်သက်ပြီးနယ်စပ်ဒေသဒင်းငယ်အေချမ်းရေးကိုထိန်းသိမ်းဖို့နဲ့အမြန်ဆုံးအပြစ်ခတ်ရစဲဖို့နှစ်ဖက်သွေးဆောင်ဆွေးနွေးရေးတိုက်တွန်းခဲ့ပါတယ်။တရုတ်ရဲ့ဂျာဝင်စစ်ဆန်မှုနဲ့စစ်ကောင်စီကိုယ်စားလှယ်အဖွဲ့နဲ့မြောက်ပိုင်းမဟာမိတ်တုံဖွဲ့တို့ဟာသွေးဆောင်ဆွေးနွေးမှုများပြုလုပ်ခဲ့ပါတယ်။အဲဒီနောက်2024ဇန်နဝါရီလမှာအပြစ်ခတ်ရစဲကြဖို့နှစ်ဖက်သဘောတူညီခဲ့ကြပေမယ့်မြောက်ပိုင်းမဟာမိတ်အဖွဲ့တို့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးကတော့မြို့ချို့ကိုတိုင်းပိုက်ထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်။နောက်တစ်ခါအခု2024ခုနှစ်စွန်လကောင်ပိုင်းမှာတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းပြန်ဆမှာလဲထရနာအေအဖွဲ့ကမိုးကောက်နောင်ချိုဒီပေါ်တဝိုင်းနဲ့ထရနာအေနဲ့ပူးပေါင်းထားတဲ့ MDY PDF ကမတရားစစ်ကူတို့မှရှိနေတဲ့စစ်တပ်လုံခြုံရေးစခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့ပါတယ်ဇူလိုင်လ3ရက်မှာ MNTA အဖွဲ့နဲ့ပူးပေါင်းတပ်ဖွဲ့တွေကအရှေ့မြောက်ပိုင်းစစ်ဌာနချုပ်ယာမခတီရှိယာလာရှိုးမြို့အနီးတဝိုင်းရှိတပ်စခန်းတွေကိုအပြင်းထန်တိုက်ခိုက်ပြီးနောက်အောက်ကလ3ရက်နေ့မှာယာမခကိုတိုင်ပိုက်ရရှိတဲ့အကြောင်းကိုဓာတ်ပုံတွေနဲ့တကွထုတ်ပြန်ခဲ့ပါတယ်ပြီးတော့မိုးကောက်မြို့ကိုလည်းဇူလိုင်လ24ရက်နေ့မှာပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSNL TNA A ကအပိတတိုက်ခိုက်တိုင်ပိုက်ပြီးအောက်ချုပ်ရေးလုပ်ငန်းများဆောင်ရွက်နေပြီးပုံမှန်ပြန်လည်လည်ပတ်နေတဲ့မိုးကောက်မြို့မြင်ကွင်းနဲ့ဒေသခံတွေရဲ့လှုပ်ရှားမှုမြင်ကွင်းများကိုလည်း Data Ang Post မှာဖော်ပြထားတာကိုတွေ့ခဲ့ရပါတယ်။တစ်တုံညာနှစ်ခုစစ်စင်ရေးနောက်ပိုင်းမှာနိုင်ငံတော်ဝန်ကတော်လိုင်းရဲဒေသအများစုမှာတော်လိုင်းရဲအင်အားစုတွေရဲ့မြို့တိုင်းတိုက်ပွဲတွေနဲ့အတူမြို့ထိန်းချုပ်မှုများရှိလာပါတယ်။လက်နက်ကင်တွေရဲ့အောက်ချုပ်ရေးပုံစံနဲ့အောက်ချုပ်မဲ့ရန်တရားလည်ပတ်နေမှုအပေါ်ပညာရှင်တွေရဲ့စမ်းစစ်မှုများရှိလာသလိုကိုယ်နယ်ကိုတိုင်ပြီးအောက်ချုပ်တဲ့ပုံစံကဖက်ဒရယ်ပြည်ထောင်စုအခြေခံချက်နဲ့အလှမ်းဝေးသွားမလားဆိုတဲ့ဆွေးနွေးချက်အချို့လည်းရှိလာပါတယ်။မြို့တိုင်းအစ်ထက်ကျော်လွန်ပြီးနယ်တိုင်းအောက်ချုပ်မှုနဲ့ပတ်သက်ပြီးကနေဒါနိုင်ငံတူရန်တိုမြို့ရော့တက်ကတူအာဆာသုတေသနဌာနကသုတေသည်ကိုထက်မင်းလွန်က PPC မေးမြန်းခန်းတစ်ခုမှာအခုလိုပဲရှင်းပြထားပါဗျ။ကျွန်တော်တို့ဒီမိုကရေစီပြည်ပြောင်းလဲရေးတွေမတိုင်ခင်ပေါ့နော်2030မတိုင်ခင်မြန်မာနိုင်ငံမှာရှိနေတဲ့အုပ်ချုပ်မှုစနစ်တွေကိုကြည့်မယ်ဆိုလို့ရှိရင်စစ်တပ်ကဖွဲ့စည်းပုံအခြေခံဥပဒေမရှိသေးဘူးနိုင်ငံရေးအစိုးရမရှိသေးဘူးဆိုတော့အကြောင်းပြချက်နဲ့လက်နက်ကိုင်အနေနဲ့အပြစ်ခတ်ရက်တယ်ရက်ပြီးတော့သူ့နယ်သူအုပ်ချုပ်တယ်ဆိုတဲ့စနစ်ကိုလှုပ်လာခဲ့တာပဲပေါ့နော်အဲ့ဒီကလေးကရှိတာပဲပေါ့တကယ်ကတော့မြန်မာပြည်မှာဒီပထဝီနယ်နမိတ်အားဖြင့်ခေါ်တဲ့နယ်အတွင်းမှာတခုတည်းသောဗဟိုအစိုးရကနော်အာဏာတွေအကုန်လုံးကိုနော်ခွဲဝေပြီးတော့ပဲဖြစ်ဖြစ်သူ့လက်ထက်မှာပဲထိန်းထားပြီးတော့ပဲဖြစ်ဖြစ်မြန်မာနိုင်ငံအဝန်းအာဏာဆက်တက်ရောက်တယ်ဆိုရဲဟာကျွန်တော်မရှိခဲ့ပါဘူးအဲ့တော့အရင်ကတည်းကလည်းဒီလိုပဲခွဲပြီးတော့နော်အထုဒေသတွေထားပြီးတော့ KIA ကလည်းလိုင်စာဘတ်အချမ်းဆိုရင်သွားလဲလို့လည်းရတယ်ရှော့ပင်ထွက်လို့လည်းရတယ်နော်အဲ့ဒီအခြေအနေတုန်းကဒါ2000ပြည့်လွန်နှစ်တည်းပါဗောနော်အဲ့တော့အဲ့လိုအခြေအနေဆိုတော့အခုအခြေအနေမှာကကြတော့နေသိန်းနဲ့သိန်းပြီးတော့လက်နက်ကင်ဖွဲ့တွေကအုပ်ချုပ်တယ်အုပ်ချုပ်တဲ့အခါမှာစစ်ဖြစ်နေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မို့လို့တည်ငြိမ်မှုကတော့အနည်းနဲ့အများဆိုသလိုအရင်အခြေအနေမျိုးတည်ငြိမ်မှုမရှိဘူးဒါပေမဲ့လို့ကျွန်တော်တို့ကဒီအခုပေါ်လာတဲ့ဒီအုပ်ချုပ်မှုစနစ်တရားပထမဆုံးကတော့မြန်မာပြည်နဲ့မစိမ့်ဘူးဒုတိယတစ်ချက်ကတော့မြန်မာပြည်နဲ့မစိမ့်မင်မစိမ့်냐တော့လဲပဲမြန်မာပြည်တည်တဲ့အုပ်ချုပ်မှုတွေကဟိုးရှေတုန်းကနော်
အာဒီဒီဒီနာဝတအုပ်ချုပ်တဲ့နာဖအုပ်ချုပ်တဲ့ခေတ်ကအုပ်ချုပ်မှုမျိုးဖြစ်တယ်ဒါမျိုးကိုကျွန်တော်တို့ကတော်လှန်ရေးကာလမှာလက်မခံသင့်ဘူးအဲ့တော့ကျွန်တော်တို့ကဘယ်လိုအုပ်ချုပ်မှုမျိုးတုံးဆိုတော့လက်နက်ကင်တက်တက်တီကမြို့သိမ့်ပြီးတော့နေသိမ့်ပြီးတော့အုပ်ချုပ်ရင်တောင်မှပဲအဲ့ဒီနေမှာရှိနေတဲ့လူမှုရဲ့သဘောထားဆန္ဒကိုထင်ဟရမယ်လူမှုကိုမငင်းစေရဘူးလူမှုကောင်းရာကောင်းကျိုးလူမှုလိုအပ်ချက်တွေကိုဖြည့်ဆည်းပေးတဲ့အစိုးရမျိုးဖြစ်ရမယ်တခါပြီးတဲ့ခါကျတော့အဲ့ဒီအစိုးရတွေနော်အစိုးရတွေကလူမှုပေါ်မှာဆောင်ရွက်တဲ့ကိစ္စတွေအားလုံးကိုတောင်းခံရမယ်တောင်းယူရမယ်ဒီဟာတွေကိုကျွန်တော်တို့ကဒါဟာတော်လှန်ရေးနဲ့အတူနော်ဒီ revolution နဲ့အတူပေါ်လာရမယ့်အုပ်ချုပ်မှုစနစ်ပုံစံအစ်စ်လို့ကျွန်တော်တို့ကဒါတိုက်တွန်းပြီးတော့ပြောနေတာပေါ့နော်ဆက်လက်ပြီးကိုသက်မင်းလွင်က Federal Democracy ပြည်ထောင်စုဖွဲ့စည်းပုံဘလို့ရေးဆွဲရမယ်ကိုအသာထားပြီးအခုသက်ဆိုင်ရာနယ်ထိုင်ထားတဲ့နေမျိုးတွေမှာရှိနေတဲ့ပြည်သူလူထုတွေဒုက္ခရောပါနိုင်အောင်ပြုလုပ်ရမယ်လို့ပြောဆိုပါတယ်မြန်မာနိုင်ငံဟာအခုအချိန်နဲ့အထိရောက်ရှိလာတာကလည်းပြည်တွင်းအားနဲ့စူးစမ်းရုံးကန်နေချင်းတာဖြစ်ပြီးတက်ဆိုင်ရာနယ်မြေတွေကိုတိုင်ပိုက်ထားတဲ့အာဏာပိုင်တွေကိုလည်းအနောက်အုပ်စုကအတိမတ်ပြုတ်တည်ပြီးအဲ့လိုမျိုးအတိမတ်ပြုတ်မှသာနယ်မြေအောက်ချုပ်သူတွေကိုတာဝန်ခံခိုင်းလို့ရမှာဖြစ်ကြောင်းတိုက်တွန်းပြောဆိုထားပါတယ်လာရှိုးမျိုးကိုကိုကတပ်ဖွဲ့ MNDAA ကတိုင်ပိုက်ပြီးနောက်အထူးတပ်သားတဲ့ဖြစ်ထက်သွင်းတပ်မှန်လိုက်ပါတယ်။လာရှိုးမျိုးရှိအရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုအောက်ကလ3ရက်နေ့မှာ MNDAA အဖွဲ့ကတိုင်ပိုက်ရရှိဆောင်ကြေညာပြီးနောက်လာရှိုးမျိုးအတွင်းမှာအောက်ချုပ်ရေးလုပ်ငန်းတွေလည်းပတ်ဖို့လှုပ်ဆောင်လာတာကိုတွေ့ရပါတယ်။လက်ရှိအခြေအနေအရလာရှိုးဒေသခံအများစုဟာနေရပြန်နေထိုင်နိုင်ခြင်းမရှိသေးပေမဲ့လာရှိုးမျိုးမှာ MNDAA ကကျမရေရန်တရားစနစ်စတင်အသက်သွင်းပြီးအောက်ချုပ်ရေးလုပ်ငန်းတွေစတင်လည်ပတ်နေပြီဖြစ်ပါတယ်။လာရှိုးမျိုးစေးအောင်ကြီးမှာလူမျိုးဘာသာမူ၍ MNDA ကစေကုသပေးနေတယ်လို့လာရှိုးစေးအောင်ကြီးကိုလည်းအထုတေတာတဲ့အမှတ်တစ်စေးအောင်နာမည်နဲ့ဩဂုတ်လ17ရက်နေ့ကစတင်လည်ပတ်နေပြီဖြစ်ပါတယ်။ကျမရေစောင့်ရှောက်မှုလုပ်ငန်းတွေကို CDN ကျမရေဝန်ထမ်းအများစုနဲ့လည်ပတ်နေတယ်လို့အထူးတေတာတေကျမရေဌာနတာဝန်ရှိသူတို့ရဲ့ပြောကြားချက်အတန်ဖိုင်ကို MNDA ကထုတ်ပြန်ထားပါတယ်။လာရှိုးမြို့အပါအဝင်အထူးတေတာတေတခုလုံးမှာကျမရေဝန်ထမ်း900နီးပါးလောက်နဲ့လည်ပတ်နေတယ်လို့သိရပါတယ်။လာရှိုးမြို့မှာ MNDA အဖွဲ့ကဝင်ရောက်တိုက်ခိုက်တဲ့ကာလအတွင်းဝါတပ်ဖွဲ့ဟာလာရှိုးမြို့ကိုရောက်ရှိလာပြီးနောက်တိုက်ပွဲတွေအတွင်းဝါအဖွဲ့ပါဝင်ခြင်းရှိမရှိမသိရပေမဲ့လက်ရှိအချိန်ထိဝါအဖွဲ့အနေနဲ့လာရှိုးမြို့မှာဝင်ရောက်နေရာယူထားတဲ့အခြေအနေဖြစ်ပါတယ်။တစ်ဖက်မှာလည်း MNDA အဖွဲ့ကလည်းလာရှိုးမြို့ကိုအထူးတေသတဲ့အတွင်းထည့်သွင်းကြောင်းကြေညာထားပါတယ်။စံပြင်းတဲ့အထူးဒေတာတွေဟာရခင်တပ်မတော်အစိုးရလက်ထက်ကတည်းကကုကဒေတာကိုတတ်မှတ်ပေးခဲ့တာဖြစ်ပြီးအဲ့ဒီတတ်မှတ်ချက်ထဲမှာလာရှိုးမျိုးမပါဝင်ဘူးလို့သိရပါတယ်။ဒါအပြင်2008ဖွဲ့စည်းပုံအခြေခံဥပဒေမှာလည်းကုကဒေတာဖြစ်တဲ့စံပြင်းတဲ့ဈေးကုန်းချမ်းမျိုးနဲ့လောက်ကင်မျိုးနဲ့တို့ကိုစုစည်းပြီးကုကကိုပိုင်အောင်ချခွေရဒေတာအဖြစ်တတ်မှတ်ပေးထားတာဖြစ်ပါတယ်။စစ်ရဲရရှုံးနိုင်တဲ့စစ်ကောင်စီလော်ဘီမီဒီယာတွေကတော့လက်နက်ကအဖွဲ့အစည်းအနေနဲ့မြို့တွေကိုတိုက်ခိုက်တိုင်ပိုက်ပြီးနယ်မြေတပ်မှရေးကိုပိုင်အုပ်ချုပ်ရေးဆောင်ရွက်နေတာဟာဥပဒေအရကိုင်းညီမှုမရှိဘူးလို့တောင်းတပြောဆိုနေကြပါတယ်။လာရှိုးတိုက်ပွဲကိုပြန်လည်တောင်းတရမယ်ဆိုပါကမြန်မာပြည်ပြည်တွင်းစစ်သမိုင်းတစ်လျှောက်မြို့ပေါ်မှာတိုက်ခိုက်တဲ့အပြင်းထန်ဆုံးစစ်ပွဲတစ်ပွဲလို့ပြောဆိုနိုင်ပါတယ်။ဒီစစ်ပွဲဟာပြည်တွင်းစစ်ပွဲတွေမှာအတွေ့ရများတဲ့တမာရိုးကြမဟုတ်တဲ့စစ်ပုံစံ unconventional warfare ထက်အများကြီးကျော်လွန်ပြီးတမာရိုးကြစစ်ပုံစံအထိပါပြင်းစင်တိုက်ခိုက်ခဲ့ကြတဲ့စစ်ပုံစံလို့ဆိုရမှာဖြစ်ပါတယ်။လာရှိုးစစ်ပွဲဟာစစ်တပ်ရဲ့စစ်တန်းနာကြောက်ကြီးကိုပြင်းပြင်းထန်ထန်တိုက်ရတဲ့မြို့သိမ်းတိုက်ပွဲဖြစ်တဲ့အာရုံစွာမြို့ပြည့်စည်ဆုံးရှုံးမှုအယတားထိခိုက်တေဆုံးမှုနှစ်ဖက်ထိခိုက်ကြဆုံးမှုလည်းအတော်ပင်ကြီးမားခဲ့တာကိုတွေ့ရှိရမှာဖြစ်ပါတယ်။ယခုစစ်ပွဲဟာရုတ်တရက်အလင်းငိုက်တိုက်ခဲ့တဲ့စစ်ပွဲမဟုတ်ပါမြို့သိမ်းတိုက်ပွဲဆင်နွှဲဖို့ MNDAA ဦးဆောင်တဲ့တပ်သူဟာတိုက်ပွဲမဆခင်ရက်တော်ကြာကလေးကလာရှိုးတဝိုက်မှာတပ်နေရာရွှေလှုပ်ရှားနေသည်မှာမြေပြင်တရင်အရာအထင်းသားတွေ့ခဲ့ရပါတယ်။စစ်တပ်ဘက်ကလည်းမြို့မကြရေးစစ်တိုင်းဌာနမကြရေးအတွက်ခံစစ်ကိုအကြီးကျယ်ပြင်ဆင်ခဲ့ပါတယ်။လက်တွေ့မြေပြင်မှာတကယ်တိုက်ကြတဲ့အခါနှစ်ဖက်တပ်တွေပြင်းပြင်းထန်ထန်တိုက်ခဲ့ကြသလိုစစ်တပ်ဘက်ကနေလည်းထုံးစံအတိုင်းလေကြောင်းနဲ့လက်နက်ကြီးကိုအချိန်ပေါင်းရာချီအသုံးပြုခဲ့ပါတယ်။
အခုလိုတိုက်ပွဲမျိုးမှာစစ်တပ်ဘက်ကရှုံးသွားသည်မှာလက်ရှိဖြစ်နေတဲ့စစ်ပွဲတွေမှာစစ်တပ်နဲ့စစ်တပ်စစ်ကြေးရင်တော်လှန်ရေးအင်အားစုတွေအကြားစစ်ရေးမျှခြေ military equilibrium တိတိတသားပြောင်းလဲလာတာကိုထင်ထင်ရှားရှားကြီးပြနေခြင်းလည်းဖြစ်ပါတယ်မြန်မာတပ်မတော်မှအငဲကျွေးကြော်ခဲ့တဲ့တိုင်းပြည်တစ်ခုလုံးကိုထိုင်ချောက်နိုင်တဲ့နိုင်ငံအစစ်စစ်တပ်ပုံစံမျိုးလုံးဝမဟုတ်တော့ဘူးဆိုတာကိုလည်းအထင်သာမြင်တွေ့လိုက်ရတာပါစစ်တပ်ဟာလေကြောင်းလက်နက်ကြီးတွေတုံးနိုင်သေးပေမဲ့တိုက်ခိုက်နိုင်မှုစွမ်းရည်ရည်တည်မှုအနေအထားအရ National Army ကြီးတခုဆိုတာထက်ဒါမှလက်နက်ကအဖွဲ့တစ်ဖွဲ့အဖြစ်သို့ရုတ်ရော့ကျဆင်းလာနေပြီဖြစ်ပါတယ်အခုလိုမျိုးမြေပြဒေသမှာတမာရိုးကျပုံစံမျိုးပြတိုက်ပွဲပုံစံကူးဆက်ပြပေါ်လာပါကမြေပြရဲ့စစ်စင်ရေးအနေအထားစစ်တပ်ဘက်ကတန်ချက်ကာကတိတ်ကအသုံးပြုနိုင်မှုထောက်ပလန်းဆောင်အားလုံးကိုခြုံကြည့်မယ်ဆိုပါကမြေပြတိုက်ပွဲမှာလာရှိုထံအများကြီးပိုပြင်းထန်ပုံမှုခက်ခဲပြီးပျက်စီးဆုံးရှုံးမှုတွေပိုများနိုင်မှာကိုသတ်ထားရပါလိမ့်မယ်ယမခဟာစစ်တိုင်းစလေးခုအနက်တခုတာဖြစ်ပေမဲ့လည်းယမခကြသွားတာဟာစစ်တပ်အတွက်စစ်တိုင်းတခုဆုံးရှုံးတာထက်ပိုပါတယ်။ဒါဟာတမာရိုးကျပုံစံတိုက်ရတဲ့စစ်ပွဲကြီးမှာရှုံးလိုက်တာခံစစ်အတွက်တေချာပြင်ဆင်ခဲ့သည့်တိုင်တော်လိုင်းရဲတပ်တွေရဲ့ထိုးစစ်ကိုမခုတ်ခံနိုင်လောက်တဲ့အထိတိုက်ရဲခိုက်ရဲစွန့်ရဲအားနည်းနေတာကိုတွေ့ရပါတယ်။အလွန်ရေးကြီးတဲ့စစ်ပွဲဖြစ်တော့လဲတိုက်နေတဲ့အတော်အတွင်းအရေးနိုင်လာချိန်မှာပြန်ပြီးအဖက်ဆင်နိုင်လောက်တဲ့အားမရှိတော့တဲ့အထိတိုက်ရဲ institution ရင်းရိုင်လာနေပြီဖြစ်ပါတယ်။နောက်တစ်ချက်မှာယမခကြသွားတာဟာလေပြာစစ်ပွဲမှာခါမေတ္တမဟာဌာနချုပ်ကြသလိုစစ်တပ်ထဲမှာစိတ်တပ်ပိုင်းဆိုင်ရာတယောက်မှုရှိသလိုတော်လိုင်းရေးအင်အားစုတွေအကြားမှာလည်းစိတ်တပ်အကြီးကျယ်သက်စီပါတယ်။လာရှိုးကြဆုံမှုအတွက်နောက်ဆက်တွဲတယောက်မှုထိုးမင်းတို့ effect အများကြီးရှိနိုင်တယ်လို့ပြောရမှာဖြစ်ပါတယ်။နေကောင်းချောက်အနေနဲ့ပြောရပါကလာရှိုးတိုက်ပွဲဟာတိချားဖြစ်တည်နေတဲ့အဖြစ်ပြက်တစ်ခုမဟုတ်ပဲတောက်နှစ်ကျော်ကြာခုတ်ခံတော်လန့်စီရေးစီချောင်းကြီးရဲ့ဖြစ်ပေါ်တိုးတက်မှုတစ်ခုဖြစ်တယ်လို့ခြုံငုံကြည့်ရှုပါကစစ်တပ်ရဲ့လာရာကိုထင်းထင်းရှားရှားပုံမြင်လာစေတဲ့စစ်ပွဲတပွဲလို့ဆိုရမှာဖြစ်ကြောင်းတင်ပြလိုက်ရပါတယ်ရှင်။ယခုတောင်းတချက်စာတမ်းကိုရာမြအင်စတီကျူမှနိုင်ငံရေးတုတ်တေတီများရေးသားထားပြီးအင်မနာကရုပ်တံဖြစ်တင်ဆက်ပေးခြင်းဖြစ်ပါတယ်။နားဆင်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတင်ရှိပါကြောင်းနဲ့ဘေးရန်ကင်းပြီးငြိမ်းချမ်းပါစေကြောင်းဆုမွန်ကောင်းတောင်းရင်းနှုတ်ဆက်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။